မိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်။အခုဆက်လက်တင်ဆက်ပေးမယ့်ဇလံလေးရတော့စာရေးသူဆရာ20ရေးသားထားတဲ့ကျွန်ုပ်နဲ့မှုေကုထုံဆိုတဲ့ဇလံလေးပဲဖြစ်ပါတယ်။စာရေးသူကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်။မိတ်ဆွေများခံစားနာဆင်ပေးကြပါအောင်ရှင်။ကျွန်ုပ်တရေရလို့မျက်စိနှလုံးဖွင့်ကြည့်တော့ကျွန်ုပ်ကိုစိုးရိမ်တကြီးစောက်ကြည့်နေတဲ့တပည့်ဖြစ်သူချက်ပုလေးစင်ပူးမောင်တွေ့ရတယ်။ဆရာတရေရပြီလား။ဆရာမူလဲသွားလို့စေကန်းခေါ်လာတာ။ဩငါလဲခေါင်းတွေရုပ်တရက်မူပြီးမိုက်ခဏန်းဖြစ်သွားတာ။ဘာဖြစ်သွားမှန်းတောင်သိချာမသိဘူး။စင်ပူးမောင်ရဲ့နောက်မှာရှိနေတဲ့သူနာပြုမတ်လေးရအချစ်တိုးလာတယ်။နေလို့ကောင်းလာကိုဘာမှဖြစ်တာမဟုတ်ဘူးအကိုကကားတိုက်တာသွားကြည့်ရင်သွေးပေါင်းတွေကျပြီးတော့မူလဲသွားတာခြေသည်ဥထုကအယံပူတာလေပြီးတော့ကားတိုက်ခံရတဲ့ကောင်မလေးမျက်နှာပေါ်ကသွေးတွေကအယံထွက်နေတာမှလားတချို့ကဒီလိုပဲသွေးမြင့်ရင်လန့်ပြီးတော့မူသွားတတ်တယ်စိတ်မပူနဲ့ဆရာဝန်ကြီးကိုယ်တိုင်သေချာဆန့်သက်ပြီးဆေးလဲထိုးပေးသွားတယ်အကိုတတ်တတ်အောင်ကောင်းကောင်းအနားယူလိုက်ပါကျွန်တော်ကပုံမှန်အဖြစ်သွေးပေါင်ကြလေးရှိသူမဟုတ်ဘူးသွေးမြင့်ရင်လန့်တက်ရှင်မူတက်ရှင်လဲအရှင်ရမဖြစ်ဘူးခยีပန်းချင်းအရေမဝါချင်းစိတ်ပင်ပန်းချင်းနဲ့ခြေသည်ဥထုအပူလွန်ကဲခြင်းတွေကြောင့်မူမိုက်သတိမေ့သွားတာဖြစ်မယ်ဆီယမကျွန်တော်အိမ်ပြန်လို့ရပြီလားအိမ်ပြန်ခြင်းလို့လားခဏနော်ဆရာဝန်ကြီးကိုမေးကြည့်ပေးမယ်ခဏကြတော့ဆရာဝန်ရောက်လာပြီးသွေးပေါင်ချိန်တယ်စမ်းသက်တယ်ပြီးတော့ပြန်ခွင့်ပေးတယ်အိမ်မှာကောင်းကောင်းမွန်မွန်အနားယူဖို့ညွှန်ကြားတယ်ဆေကန်ထွက်လာချိန်မှာစနက်နိုင်ရီထိုးလူပြီးစိန်ပူးမောင်တောင်းမှန်တမ်းမြင့်နေတော့ကြမှာကျွန်တော်ကချွေမော်ဝင်းရီလေဖျားရှိရကိုဆက်လက်ထွက်ခွာလာတယ်ကျွန်တော်ကအတွင်းဆက်ပြင်ဆက်ဖြစ်ရှင်တော်ဆက်တောင်ဆက်မျိုးဆက်ရွာဆက်ဖြစ်ရှင်တွေကိုလှုပ်တယ်ကျွန်ုပ်နဲ့စင်ပူးမောင်ရဲ့အတန်းနဲ့ခနာကိုမောင်းနှင်းလာတဲ့မော်တော်ယာဉ်အား၎င်းအဘဆရာများထံမှအပ်တယ်လမ်းခရီးမှာအနှောက်အယှက်ခက်ခဲအတားစီပိတ်ပင်မှုတွေကင်းဝေးစေဖို့နတ်မင်းကြီးလေးပါနဲ့မေတော်သူတတိထံဆုတောင်းတယ်ဒီလိုနဲ့နင်းလက်တနိုင်ကျော်မှာချွေမော်ဝင်းရှိလေဖျားကိုအနှောက်အယှက်ကင်းကင်းရောက်ရှိလာတယ်ကျွန်တော်ကဆောင်းတိုင်းမြောက်ပေးခဲ့သောပန်းစီကလေးကိုကြည့်တော့အနှဲငယ်များညွန့်ွန့်ခြင်းမရှိဘဲလန်းဆန်းနေတယ်။မနေ့မနေ့တည်းကယူလာတဲ့ပန်းစီက24နှစ်ရည်ကျော်လွန်ခဲ့သည့်တိုင်ပူပြင်းသောနေတံကိုအန်တုပြီးလန်းဆန်းနေတာတနည်းအားဖြင့်စံကျက်နေပြန်တယ်။ကျွန်တော်ကပန်းစီကိုလက်နဲ့ပွေပိုက်ပြီးကြံတိုင်းအောင်သိနိုင်ပါစေသတည်းကြားနိုင်မြင်နိုင်ပါစေသတည်းကျွန်ုပ်သည်တင်ဤနှမဖြစ်သူဆောင်းတိုင်းမြောက်ဤမြတ်တရက်ခန့်ချက်ရဤပန်းစီအားအသင်ထံယူဆောင်လာပါ၏အနောက်ရှက်အတားစီများရှိသည့်တိုင်အသင်ရှိရဤနေရာကိုကျွန်ုပ်အရောက်လာခဲ့ပါ၏သင်နှင့်သက်ဆိုင်သောဤပန်းစီအားလာ၍ယူပါလောနှဝခတ်တူတူပြောဆိုပြီးဆက်လက်စိတ်ရှိရဘက်သို့လျှောက်လာတယ်ဆက်လက်စိတ်ရောက်ခဏဤမှာအချိုကြကြဆွဆွငင်ငင်တီဆိုတဲ့သချင်းတန့်ကိုကြားလိုက်ရတယ်။အတန်ကြားရဘက်ကိုကြည့်လိုက်တော့ဆက်လက်လက်မှတ်ရောင်းသောအဆောက်အဦရဲ့မလှမ်းမကန်တပင်ရှိအောင်မှာခေါင်းငိတ်ဆိုင်ချပြီးသချင်းဆို့တောင်းရနေတဲ့သရောင်းစာဖို့အုပ်တူကိုတွေးမြင်ရတယ်။အဖို့အုပ်ကဝစစ်ပိုင်းလေးကိုမြေပေါ်ကိုဆောက်ကဆောက်ကစီချက်လိုက်ပြီးတီဆိုပြီးတောင်းရနေ။သူတီဆိုတဲ့သချင်းမှာကျွန်ုပ်ငယ်စဉ်ကကျင်းဖန်များစွာကြားခဲ့ပူတဲ့စုံတော်မြိုင်တခြင်းပဲကျွန်ုပ်ရေလဲဖျားရှိရသွားဖို့ဆက်လေလက်မဝဲတယ်ဒီလိုဝဲနေစင်မှာအော်ခยีခยีလာချင်းရင်အနည်းလေးမလာချင်းပြန်တော့လဲခยีဝေးအချိန်တန်တော့လဲရောက်ခဲ့ရပြီပေါ့လေ
Trong xa phố ổ hạ, bió lại đẹp tầng gồ chá rộ. Chân nâu tu bà gồ ấm mắt mất thịnh lãnh chi mì đề. A phố ổ hạ, nhé dê biển gồ nghe chi bì, tu ưu rè bió sô nì đề. Chân nâu mà a phố ổ tân á kì yu nà tà mì lù, mùi đà chô tòa yào sôn chè rộ. A phố ổ chân nâu lập chế bài thả rè bàn xì gồ miền rộ, nhá lồng rùi bió thuật tòa rè. Bì rò con đất sắc sắc nhạy bì, tà rù chân chân khó rè. Bia xuyên mưu cha xóa tà chân số bì, thô nè yá thoát khóa tòa rè. Chân ông mà, a phố ổ tì xô rè, xong đó mẹn tà chân bà xa tà rè gù, con con tì đè. Tà chân yè mù yên xa tà mà, thù lè tì mẹn xa lè xa lè tì mẹn, khai dì uê lùn lù, lù tù mẹ yáo nàng phía đè. Chân ông nè tà bè lì xanh bù mong rù, sát đất tạm bản nè, chuyên mô huynh xì lè phía tòa rè. Chà tì ưu thù à, nè ngè bù nè tò nhà tà yà rè. Chân ông à, phía yên biên bò gù chào rè khá, chàng thái ông gù tùy lù tùy nhà lấy chà chì yàn tùy mì tì rè. Đà bì mẹ, tì bàn xì lè gù bè lè tù, xong thái mèo mà chì rè mèo phù mà lè tì gù tì yà lù. Ê tì ạ tùy ưu phía tè. Chân ông mân đà lê mạ mẹ mù nì phía chì mà xong đáy mẹo đô. Nhi phô rì nè, ám mạ mạch trình truy sông kè xinh á. Tô yè thu cha cho gù tì mạ thà kè mì tò lê. Khá lê ngè mạ tà xinh tù mạ mạ kè đè xa gà rì. Mùi yè khô nè xì thà rè bàn xì. Thô bàn xì lê á, bù biên lạ tà nè thang gù ăn tù bì. Ăn nè ngè mẹ nhô nguan chì mạ xì chìn. Thô bàn xì yù xì lê phía mạ mẹo khăn kè chìn. Thô bán gồ tù mạ yạc gồ mạ là yào xe dù mẹ sổ chín. Sa rẹ chạm nhạc chào. Chàng đáy ảo nè, sau đây mẹo lù ạ mì yá tờ mong mạ nè yào mạ. Lù tà mạng rì mạ hô tàn yá hù đuôi mì bèn đè. Chân đầu lè, phía vui biểu chín, sù đào mẹ tà bó tà chín rì lâu đè. À thù tà phía, chuyên mò huyến khờ, chai mò huyến chì lè phía gồ sau chà chào gồng tò nà mẹn rì. A sao chào nà nà gà rì. Tại nà gà rì gù nhất đà bù ạm nhà huy đè. Bè dù bè hòa tà ạ mạ tì nảnh tờ chàng đáy ảo lì gù. Tù nhà mạ phía tù xong đáy mèo bè khánh tờ y bàn xì ngè gù. Là yào dù bà yàn phê khỏi chèm phiêu đè. Đường ghè tờ sang ngà mạ nè khàn. Nè bù bì tà tà yà yà xì khè tờ chà tì ưu thù. Châu tì yà mù đèn rì ốc xài mè mau là đè. Nhân nhà bên lệ bà, lệ biến rùi tay lá rè. Chân áo đô la xin á, nhìn ta khe rè mê xì mà. Lại lông rùi tàu ông ông xe khe bì, trong mơ khỏi á trì bè. Thế á, hô mà, con bò mà tăng xa phùi. Lên nhu thu bà lô lên chì đô lên nè phá cử, con bò bà mà mèo bì huy yên bà nè đè phù ổ tùy á rè. Chì lệ bà xì á nè mê gà nè phù, trần nghe lãng quả tòa nhà, trọng giá phố ổ gà xì bình tân sinh yên tâm mạm nhà xung phía thả hẳn trụ rệ. Lê mô yào trong bình ổ xa ổ xin thả tập hiệp, ổ huy hạ tuy hạ rệ. Bộ mô tê chá xế bộ chân ốc mất lạ mất gàm mạng xa bì, nhất chú kênh của ổ huy chí mạm bèo này chỉ tờ, kà bà lê khí tòa đi áo thả mạ mạm bèo kết ra ngã yu chí lại tờ. Chỉ lê phía yê mạ ni mô huy miễn nhà bà gô lạ nhổ thu bì, ở hiếc không bao nề đẹp phố ổ thiên cha xoa tuy ạ rè. Ở phố ổ yẹ tuyên tự đoàn gù, nhìn ạ tì đài, tu ở hiếc nề tờ ở tầng gù đô mà cha ạ bù. Thôi ạ chạy mà, mẹ mau nề đẹp mô con kinh ạ mô rùi, tế thân xoa yoa cha rè. Tế thân xoa yoa nề đẹp mô chào, nhất gần ạ phố bà gù thiên cha xoa mà tuy ạ đô bù. Nhất gần ạ phố thầm ạ phố ổ lê mà mẹ ạ đô bù. Chân ông à, bởi rì mẹ biết nâng nì rè bàn xì lì gù, tế thân xòa xòa nì rè mù yì mẹ ảo vè. Trong mơ phở yà, lãnh thân nì tờ, mì yì biển thơ gù, ạ tà yà mẹo chà rè. Nâu gà lè. Mình xì rè đánh, bì mẹo ảo, ngà sàng yò khe bì bà bì sàng đài mẹo. Mình gù xà phía rè tì bàn xì lì gù, chân đài ảo tuyên nài mì nài bà xì. Mình đù mong nàm à, bèo chuyên xòa. Bạn lại bóng sông này bà xí đó. Ngã gồ lê, ngã tuyên xin miền xin đề ưu tông tay chì nè, tuyên khuyên cho ông cú nhì bà quê.
င်လုံးများအပေါ်မှာလူကလွန်ကမျောပသွားတဲ့ပန်းစီမှာသဲထန်းစွာရွာနေသောမိုးရေတွေအောက်မှာပျောက်ကွယ်သွားတယ်ခဏကြာတော့မိုးတိတ်သွားတယ်ကျွန်ုပ်နဲ့စိမ်ပူမောင်ဖျားပေါ်မှာစိတ်ကံပုတ်ပြန်လာပြီးဦးတောင်တိုက်ကိုချဖွေဖို့တွဲပြင်ဆင်နေဒီလိုချဖွေရမှာပုံမူထိရောက်စေဖို့တကူတကအတူတူချဖွေခြင်းမလုပ်ပဲဆရာတပည့်နှစ်ယောက်တယောက်တနေရာစီခွဲပြီးတော့ရှာတယ်။ကျွန်တော်ကထိုအနီးရဆိုင်ကဆရာတွေအားဥတောင်းတိုက်အားတိမတိမေးတယ်။အာလုံကမတိဘူးလို့ပဲဖြေတယ်။ကျွန်တော်ကအငှားကမောင်းသူတွေကိုမေးမြန်းတယ်။ထိုလူတွေလည်းမတိပါဘူးတဲ့။ထိုအချိန်မှာကျွန်ုပ်ရဲ့တပည့်စိန်ပူမောင်ကျွန်ုပ်ထံကိုပြေးလာတယ်။အစရိလှိုင်းကြီးလှေအောင်ဆိုတဲ့စကားပုံကြားဘူးရဲ့လား။အေးကြားဘူးတယ်လေဘာလို့လဲတောင်ကြီးဖွာအောက်ဆိုတဲ့စကားရောကြားဘူးလားအေးလေကြားဘူးတယ်စိန်ပူမောင်ရဲ့ပြောစရာရှိတာပြောစမ်းပါဟဆောက်နိုင်ရင်တခုမိအောက်နိုင်ရင်အကျိုးရှိလို့ဆိုထားတယ်မလားရွှေဘဟုစီကြီးအချက်ကျကျတီးမာတော့အကွက်ကျကျမြည်ရပြီပေါ့အစတိရဲ့ဒီမှာစိန်ပူမောင်မင်းနဲ့ငါဘယ်သူကဆက်ရလဲဆရာဆရာပါဒါဆိုရင်ဘယ်သူကတပည့်လဲပြောစမ်းတပည့်ရတပည့်ပါစိတ်မဆိုးပါနဲ့အစရိရဲ့အစရိပင်ပန်းနေမှန်တီလို့စိတ်ပြေလက်ပြောက်ဖြစ်အောင်စတာစိတ်မဆိုးပါနဲ့တော့တောင်းမှန်ပါတယ်စိန်ပူမောင်ကလမ်းမပေါက်ကိုရုတ်တရက်ထိုင်ချပြီးသူ့ရဲ့လက်နက်ဖက်ကိုနှရွက်ပေါ်တက်တဲ့သူကံပေါ်တင်ပြီးလှုပ်ရှိတယ်ခင်ကဝါလူတဲဆူမကပွင့်တော်မူပြီးကြကုန်သောမြတ်စွာဘုရားရှင်အဆုစုအား၎င်းအရိမြေတရာအစထား၍နောက်နောက်ပွင့်တော်မူကြမဲ့မြတ်ဗုဒ္ဓအဆုစုအား၎င်းခြေတွက်၍ငါမစွမ်းသာသောပြစ်စေကဗုဒ္ဓအပေါင်းပါအား၎င်းအသိန်းအတောင်ကရေကတာအစဉ်အဆက်မပြတ်စတံကျွတ်တံဝင်တော်မူကြကုန်သောယဟန္တာရှင်သူမြတ်တို့အား၎င်းစကြဝဠာတိုက်တတောင်ရှိနှစ်ပြစ်မအပေါင်းအား၎င်း69ပါးသောပေါ့ဆရာတို့ကိုအမှုပြုပြီးချစ်တောင်သောဝိဆတ်တို့ဆရာမြတ်တို့အား၎င်းအလိမ်မှုသာမဆောင်အကျွန်တပဲ့သာစိန်ပူးမောင်ကရိုးရအစင်မပြတ်ဥကောင်းထက်လက်ဆက်ပြာရှက်ပြီးကရော့ကြီးကရော့လိုက်ရပါ၏ဤကောင်းမှုဤကုသိုလ်ကံသည်ညံစွာမနှေးဆရာနတ်စေဤဒေါသပေမှာကင်းလွတ်သည်ဖြစ်စေသောတန်နေတန်ထားနဲ့ဆွဆွငင်ငင်ရွတ်ဆိုပြီးရှ िख ိုလေတော့တယ်အုံနောက်ကြမပြေချသောစိန်ပူမောင်ကိုနောက်နောက်အပြင်ထွက်ရင်မခေါ်လာခဲ့ဖို့ဆုံးဖြတ်လိုက်တယ်အခုပဲထိုနေရာမှာစိန်ပူမောင်ကိုချန်ထားခဲ့ဖို့စဉ်းစားတယ်ဆရာဦးတောင်တိုက်ရှိတဲ့နေရာကျွန်တော်သိပြီသေချာနားထောင်စမ်းစိန်ပူမောင်ဒါနောက်ဆုံးကြိမ်သတိပေးခြင်းတော့အပေါ်စကားတစ်ခုမှထပ်မပြောနဲ့လူရင်းကိုတူတူတတုတ်ပြောဟုတ်ဟုတ်ကဲ့ဆရာဟိုနာတည့်ရည်ရောင်တဲ့ကလေးမကိုဦးတောင်တိုက်ကိုတိလာလို့မေးကြည့်တော့သိတယ်တဲ့ဒီလမ်းတိုင်းရန်ကုန်ဘက်ကိုပြန်ထွက်ရမယ်တဲ့ညာဘက်တွတ်တွရှင်တဆိဆိုင်ဘေးကလမ်းကိုဝင်သွားရင်လမ်းအစုံကဥတောင်တိုက်တို့ရဲ့တိုက်လို့ပြောတယ်ထို့စကားကြောင့်ကျွန်ုပ်ရှင်ထဲမှာလက္ခဏာဖြစ်သွားတယ်စိတ်လှုပ်ရှားပြီးတော့ပုံမူတေချာစေဖို့မင်းဟာတေချာရဲ့လာစိန်ပူမောင်ဒီကိစ္စအပြောင်ပြက်လုပ်ရမယ့်ကိစ္စမဟုတ်ဘူးနော်တေချာပါတဲ့အစတိကျွန်တော်ကိုယ်တိုင်တိတိကျကျမေးခဲ့တာစိတ်တုန်တုန်ချလိုက်တော့သေးကြတဲ့ဆိုရင်လည်းအခုပဲသွားကြစို့ကျွန်ုပ်လည်းလာလန်းတိုင်းပြန်ထွက်ခဲ့တော့မကြခင်လမ်းအညာဘက်ရှင်မှာတဆိဆိုင်တဆိုင်ကိုတွေ့တယ်တဆိဆိုင်ရဲ့ဘေးဘက်ကလျက်မှာလမ်းသွဲ့လေးရှိလို့ကျွန်ုပ်အတက်မိတယ်လမ်းသွဲ့လေးအတွင်ကိုချိုးဝင်မောင်းကွေလာတော့လမ်းဆုံးမှာနှစ်ထပ်တိုက်ကြီးတစ်လုံးတွေ့တယ်ဒီတစ်ခါတော့ငါတပည့်အဟုတ်သားပဲလို့စိတ်ထဲမှာချီးကျူးတယ်ခြံချဲမှာကိုက်ရက်ပြီးချောင်းဝင်အဝင်တကားမှာပိတ်ထားလို့အင်ရှင်တို့ယိုအင်ရှင်တို့
不都嘛来穿么拉布？真的话，当过面皮二颗嘞，大家么？第二季鲁马尼亚拉鲁对面的，新布马娃是咪切多的啦？表乌当代，乌当代是拉表。阿别今天看到嘞，第二嘛穿么拉布？新布马是咪切白特二颗的，别人家没有的咪只只要穿拉嘞。不都那对线路来么对？期待呀，乌当代代啦。乌当代呢对劲了，好的，但乌当代也代，怕给啥事了嘞？阿妈伊看呀，第二个先通话怎么打路开的？乌当代也硬跑呢？乌当话阿妈都无赖吧？他看阿妈怎么打么路铺，明都路马那边去呢？第六表嘞，真的话。大伯妹都那没呀，我当代么好不啦？第六那么苗个茶巴的马吉耶，妈妈奈巴布，龙开的第二那个家长，门的里马对开的嘞，屋里呀有你的嘞。第六表了，阿苗的米奇托他出皮了，真够先对巴多嘞。阿们里多呀呀啥啥，我屋里个面有你打嘞，土豆糕和土豆糕。爸妈没有不，曼德里来么多不，第二样那边的五百多少的，什么说吧呢？妈姐耶，我当代只修你的，只能过来曼德里嘛追开的吧，不要说吧子，我当代好啦，不要我当代嘞，我屋里呀我当，你若表你的我当代么好不？说说啊，妈一表了，第二样我当代应收。阿妈哩，真是死丫头！乌当带硬路么漂泊，乌当也带，就屋里乌当办的带。我阿他是阿怎样的屁股对咪比，谁也来咪多嘞。我乌么嘞，新埔芒果上山咪大呢，真好过真好，阿撇点咪的。杜妈乌阿就将漂漂弄湿变个嘞。大呢，托阿钱吗？我在探索一下路，你在呀？沙岛赛马去带些哪边？人家啥啥嘞？沙岛边地带，我在探索一下你在边路。真的话，土菜呢？那那一家都那是泥巴摊开的，超那一文件台呀，得得慢慢刷开的木，过那是土个泥巴塞的。我塞哪呢？真的变哪嘞？土菜，咱先把客人了吗？那你的米那样高，那可能对呀嘞。真的话，别那样小内脏没面松松不？那你的米那样包了小忙多嘞。真的话，那刚多成个屋地那内脏地多很美，那你的米有没来分来吃别嘞？真的忙了嘞个，那你的米那样成个小多，阿达东西看没有的米这样呢？那你学可怜个的要对呀嘞？ตัวนายาตโกโลมวยเมียสูช่วยบีเคลียงไงมาคล้ายๆตรงชั้นนี่เด้จันโอวาการกามันจะกูพูนอ่ะโกจีโร่แกนายังแกเบาจะมาอยากจะปูที่ตัวลูกบาชินจันโอมาแล้วมาแกลูซาโรสิเปียมีเด้โกโร่จันโอขันอยู่ท่าเด้ช่วยยินจบปัญญาเน่ลูแต่จะช่างกูแกเด้งขึ้นจงใจลูจันนายาเด้大家莫搞破坏，身边就叫没来的。这个爱他你妈，哥娃确认就干呀事呀吧。你妈要加补贴的，哥改变难吧嘞。我你妈确认就说的加补啦，好给加补吧嘞。你妈用钱没输赢，捆票没输赢，你妈肯帮到跟奶奶聊天嘞。你妈没用不输赢的，谁用来补贴没不露嘞？路那钱没用几个多了个，昆明票个多了个，我孤单也不，大家无所没呀嘞。阿苗的命眼嘛，身上会管没呀偏的崩呗，根本的做做人生呢。谁用话，谁家都干的多人，亲家没听的喏，没用路表达么好把不是呀耶，怎么来出不比把路也么么低头？
chân ở wa luna tóc cổ mà tê dê lù đô chào. Nếu yêu chá, bè xin thay ạ cái khả nhà đá lê. Xem mình nên lâu xí bì trên này xí á. Anh nào phá gà nì, ngà bố trí bì lù ổ bì đô. Anh thay bìa huyên là ra. Chứ mà lê chào trò bà mâm lâu tập bù. Bìa nì yên nè tì mê tòa rê. Tâm ý chí ổ tù bè nà mà sao cảnh bì. Chứ mà nè tà nghe kà ngà bố trí ổ là kê ra. Xe yông tòa yên đô ạ tà mà mì lâu bù nhìn mạ. Nếu yêu chá, ta xin nì tế yên mà tế phô ngà tà nguyên xù đê. Ngà cú bè yà mà là. Hốc kê xì, xông bà rê cú bè bà. Nhâm nhâm cú bè bà nó. Tao mạng đô chân đầu lê, ạ xe cú tà yà mà bù lâu yà mẹ. Ả yê chì tò chăm nhà gô sá tình bù lâu bù xì xì nè. Ả đi chạy mà. Cá bò mà thái vi, nhìn chất tà cao nì rê chân đầu tà bè lì. Xem bù mong cá bò gà xin là rê. Lát thế mà cảnh thả rè tao yên tâm bù gô phuyên bì. Ngô nì rè ấm yô tùm yên nghe cao bò lòng chả rè. Bì rò tù bà xa gà. Mì xa yê xin. Mì xa tà yê xô yên. Ngà yê mì lô bù lòng xì. Ta xem bù mong ấm mẹ. Bù xa. Bù xa. Chân ông mà ấn lùn ấm mên thó ta thua mì đè. Hê gọn xem bù mong. Khuê ta. Mên ta bà lâu đà lê. Ở khu yê xa. Ô, chân nó á. Hết gọn. Ở khu chắc chắn sẽ bị náu sâu nì. Mà mà khai bè bà mà huy mà bà nè. Thì mà ở yế chí bà rè xô nì mà mê á tâm mạo. Nhá chê mà đồ xô rô. Chân nó á mà đồ tự rô á ưu xa xào rì. Nà nà bà hoa rì phía nì mà xô lô bà. Tu bông sân sẽ bình gà lẹ chê y. Phê yô phía chí phía nì đồ. Chân nó lẹ chào bì đồ lô mì ra bà xì á. Xây mà xô bà nè nó. Xeya mê yô yên, chân nó tức xa xù chèm chá bà mê. Đò bà rò xinh bù mong yê, mê anh nào xô bì, ngà lâu đào tà thang chì nì. Kè ngà nhìn mạ, mê yào chá bà nê tà lê, tù yê tà nè khăn đào gù xeya ạ. Gù xô trung khá yên gà tà bà xeya, tù yê tà nè khăn đào gù xeya ạ bà rê. Chân nâu mà ú xoa bà thầm mạ, ở phá xe rõ phía rì gù, chân nâu yê ưu gọn thật tụ, cho yêu trò mù bà yên bình phê đê. Bì rô, Luna xin em yô tâm mì à, gà nào khả mà bất lân nì thà nè lê nì xì bì. Tù mà lâm nhà gù, mù yê kai khăn thà yà rè. Yên gà ta sọ thun gù ta yê ra mê yà, mù lạ biển dì. Phía ngá dù ẩm mê, ở phá xe rõ chì mẹ à nà. Ngá xe yà, xe yà chì ưu chọ ẩm mê hù, ẩm mê đôi biển bì, sâu cảnh sân tật chì rô. Mô yên nhà đồ gồ lông xô chuyên nì lù, thị khá xa ế xa nì rè, em yô tâm yên ngài lâm nhà gà, xa càng bà anh truyền bù nùi tòa rè. Đi lô bù nùi là yên, lù nà tàu kè trên nài bì. Tà kè lô, lù tê gòn lạc gồ kà nhà tà lù ế xa nì yên, mà cú yà bù. Thô lù nà tê chà bạo tì mà, thà mà mà hô tê bì bì. Mùi xách tà nì rè lù nà gồ tì nì tài xân tà bì mà cú tà yà mè. Thì lùi lâm nhạc ít sân nì chân nhạc, bà ta thì dùng nhạc chân nì tòa lạc khả nà. Cô ta lùi mẹ nảy bù, lù nà trì mì lì bè ngốc đô thay nì tì tài, bà ta thì dùng nhạc chân lùi ít sân nì yên mà cú yà bù lù, nà yà ká xì à chì ưu sân tên yè cú thông chân mà tạm nhật thà rè. Bà ta thì dùng nhạc mập chân tì bè nùi nì yên, lù nà trì linh nì xì kà mù cú ta lùi bèo kè mè. Bì rò, mùi kai khẳng thà yà rè lù nà xì bình gù, mà cú ta khiến nâu chi chín phía sân tay à mẹ. Xoan nâu yên, lù nà yên sắp bình lùi đồ cú bèo thoát lạ bà gà. Châu bèo nì bì, cú ta lù mẹ đồ bù. Lù nà yên lâm mà lập bèo xì ở yê bèo bò ù. Mà chăm bèo tù mà hậu, thấu cháu nghe đồ cú khu nè khắc sơ sơ yà chi à mẹ. Chạy tù ở yê bèo nì à mà, tuổi yàn quà gà. Xin yà bò mà là gà yên, châu bèo nì bì phía cháu mà cú ta yà bù lù sù rè. Thì nì rùi nè ưu xoá sân tà bì tò nà, lù nà mà, bà thà tà yêu bà nè bì phía chàng tùy à bà liên, thù lù nà tê chà bà tê mè lù nà lù mà dù yà mè. Cú tà yên, xe mà mì đò chàng, mù lạ bìàn chì mè, thì à xa mìa tà rì mà mù mì bè cú tà yên, cú tà tù xì à, nà mè bìa yông tà xì bì, tà xà tò sô chù mìa yà xì lạ tà tà. Chân nâu yà sân tà chà yà bò thì thà rè sò thù yà tà gù, kể đến nay mì phía lô, vẫn tạm mì đế. Đã cháu mù,
လူနာထံကိုအလင်းအမြန်သွားတယ်။စိန်ပူမောက်ချန်ထားခဲ့လို့တော့ညာမွေစိတ်ကုသပုံကို၎င်းပညာရရှိဖို့အတွက်ခေါ်ခဲ့တယ်။လူနာရှိသောတဲ့အိတ်ငယ်လေးကိုကာလမပေါ်မှာ၅မိနစ်ခန့်လမ်းလျှောက်သွားရတယ်။လက်ဆောက်တဲလေးဆိုတော့အနီးပတ်ဝန်းကျင်မှာတခြားလူနေအိမ်ကြီးမရှိဘူး။တဲဘုတ်ကိုရောက်တော့အိမ်ချစ်ဖျားစင်နာမှာလူနာကိုပလက်နေထား3မိနစ်တည်းကိုတွေ့တယ်။ဖျားအမှုထား၍အဖဆရာတော်များနဲ့နှမင်းကြီးလေးပါနဲ့သူတတိမေတော်အားစီမီထွန်းပင်ဖိတ်တယ်။စီမီထွန်းပူဇော်ပြီးလူနာကိုမွေစိတ်မချမီအပထုတ်တယ်။အသင်းယူလာတဲ့ရေတန့်ဘူဝါရှိအနေငယ်ဖန်ကွက်ထဲကိုထဲပြီးအမိတ်တော့ပြန်၍လက်ညှိုးနဲ့မှွေးနှောက်ပြီးသောနောက်လူနာရဲ့ငယ်တဲ့ကိုပုတ်ခါအပထုတ်တယ်။အပထုတ်ပြီးမွေစိတ်ချဖို့အတွက်ဒဏ်ရောက်ကြည့်တော့ချို့များပေးချန်နေလို့စိန်ပူမောင်ကိုရေခတ်ခိုင်းပြီးစိတ်ကြောစေတယ်။မွေရလူနာဖြစ်သူထွန်းစော်ရဲ့ချီမျက်စိအထက်လက်နှလုံးအကွာနှစ်ယောက်ကြိုက်တာအစွဲဝင်ထားရနေရာမှာသွေးစီများနဲ့ပိတ်ဆို့နေလို့ပရိဒါငယ်ဖြစ်အနှဲငယ်လှိဖြက်ပေးရတယ်ထိုတန်ရာမှာသွေးအနှဲငယ်ပြန်ထွက်တယ်ကျွန်ုပ်မှာလူနာကောင်းကိုကျွန်ုပ်ရဲ့ဖယ်ဖက်လက်နဲ့ရွယ်မှုပြီးဖယားငါးစုအမိတ်အဖားဆရာပြူအဖားဆရာအေးအဖားဆရာပွင့်ချွေရင်ကျော်ဂိုင်းတော်ချုပ်အဘဘိုးတော်ဟန်ဤအာနာအင်္ဂါတာဆော်ထွန်ဤစံပြားမှာခြေပြအစုံ32ကောထသည်ပြန့်နှံ့နေသောအစိတ်များအလုံးထွက်စေအမိတ်တော်ပြန်ကမွေကြိုက်တန်ရာရှိရာသို့တက်ချပေတော့မွေစိတ်တွေမှာညဉ့်ညဉ့်သွေးပုတ်များနဲ့ရောနှောထွက်ကြလာတယ်ကျွန်ုပ်မှာထိုနေ့တိုင်းနှစ်ကြိမ်သုံးကြိမ်များတက်ချပေတော့သတိမေးနေသောလူနာသတိပြန့်လဲလာတယ်စောထုံးရဲ့ဇနီးနဲ့သားသမီးနှစ်ယောက်တတိယလာတော့ဖခင်ကိုအာရဝန်တာပွေဖဝန်တာဝန်နေကိုကြွေတယ်ဖဖေကြီးမသေးတော့ဘူးဆိုတဲ့စကားကိုထက်ခါထက်ခါရေရွပြီးဖခင်ကိုဘဲပြညာပြန်နှမ်းချုပ်တယ်ထုံမြင့်ကွင်းကိုကြည့်ပြီးကျွန်ုပ်မှာအယံပီတီဖြစ်ရတယ်ဘေးမထိုင်ကြည့်နေတော့စိန်ပူမောင်ထုံမြင့်ကွင်းကိုကြည့်ပြီးဘာမဆိုင်ညာမဆိုင်တချုပ်ချုပ်ငိုတယ်သူငိုချိုက်ပုံကဂယုဏတက်ဖွဲ့ရမကောင်းဘူးရီစရာပဲစောထွန်းရဲ့အမျိုးသမီးရာကျေးဇူးတင်လွန်လို့ကျွန်ုပ်ကိုကျင်ကျင်ခတ်ခတ်ဥတိုက်ချစ်ကိုတယ်ဒါကြောင့်မို့အမှန်စင်စစ်ကျေးဇူးတင်ထိုက်သူမှာကျွန်ုပ်မဟုတ်ကြောင်းချွေရင်ကျော်အိဆတ်တရားမဟိတိစိတ်ပညာနဲ့အဘဆရာတော်များဥပိ္ပစေဆရာတော်များကိုသာကျေးဇူးတင်ပါရန်ပြောတယ်ပြီးတော့မွေစိတ်များခန္ဓာကိုယ်တွင်မကြံခဲ့စေဖို့အဘဆရာတော်ကြီးများထမအင်္ဂါသားရဲ့ခန္ဓာကိုယ်တွင်ရကျဉ်ကြံရတဲ့အစိတ်မှန်သမျှကိုပြေစေကြည်စေသောဆေတော်ရည်အားတောင်းယူပြီးလူနာကိုတိုက်တယ်။ဆေတော်ရည်ကိုလက်ညှိုးနဲ့အကြိမ်များစွာခဏနာမှွေပြီးတိုက်တယ်။အစိတ်ကျဆေတော်ရည်မတိုက်ခင်လူနာမှာအရင်ရထိုးခဲ့တောက်ခဲ့ဆောင်ခဲ့ဘူးသောအင်းအိုင်လက်ဖွဲ့ဆေးဝါးများရှိမရှိမေးရတယ်။ထွေရများရှိနေခဲ့သောမွေစိတ်ချရမှာအနောက်ချက်အတားစီဖြစ်နေတယ်လို့အင်းအိုင်လက်ခွဲဆေးဝါးအဆောက်တွေကိုဖျက်ရှားပြီးမှသာအစိတ်ချဆေးတော့ရေကိုတတ်ရမယ်တကယ်လို့လူနာအစိတ်တန်ကြောင့်မျက်လုံးတွေဝေဝါးပြီးမကြည်မလင်ဖြစ်နေရင်ဆေးတော့ရေဖြစ်မျက်စင်ခပ်ပေးရတယ်အစိတ်ချပြီးပါကလူနာအားဆရာရဲ့လက်ညွန်နဲ့ဝင်နှောက်ထားသောရေနဲ့ရေချိုးစေရတယ်ထမင်းစားခိုင်းရတယ်ထွက်ခါလူနာမှာအစိတ်ဟုသမျှကင်းစင်ပြီးအသက်ချမ်းသာရာရတယ်တခါတရံမွေဆွဲကျိုးပြီးလူရဲ့အသားတွေမှာကြံ့နေရစ်တက်တယ်ဒီလိုဖြစ်ခဲ့သောဒဏ်ရာရှိရနေရာကိုဆရာလက်ပွားနဲ့အုပ်မိုးထားပါကမွေအဆွဲမှာအသားတွေမှာသူ့လိုလိုတိုးထွက်လာရတယ်ချွေရင်ကျော်ရဲ့ပညာအစိတ်နဲ့ပတ်သက်ပြီးအံ့ဖွဲ့ရကောင်းလောင်းအောင်အစွန်ထလှတဲ့ပညာပဲမွေစိတ်ကုသရမှာအံ့ဖွဲ့ရကောင်းသောဆရာတဦးရှိခဲ့ဘူးတဲ့ထိုဆရာမှာအဘဘိုးတော်ဟန်ရဲ့တပည့်၎င်းရဲ့မွေစိတ်ကုသပုံကုကွက်မှာအလွန်တရာအစွမ်းထလှလို့အဘဆရာအေးကိုတိုင်အိမ်မက်တွင်ကိုကြွလာပြီးကြောတက်ပြီးတော့ငတ်တာမင်းတော့တယ်ဆိုပြီးဂုံပြူချီမွန်ခြင်းခံရသူပဲတရံရောခါထိုဆရာမှာအရာဝတီတိုင်းရှိအလွန်ကြောင်ကြသောဒေသတစ်ခုကိုပယောကကုသဖို့သွားတယ်
ထိုအချိန်ရအယာဝတီတိုင်းမှာအကူခါလို့လန်ခရီးဆက်သွယ်ရေးကမကောင်းလို့လှည့်တက်တန်းလှည့်တက်တန်းကုန်းချောင်းတလျှောက်သွားကြရတဲ့အချိန်ပဲဆရာလေးမှာလန်ခရီးတနေရာမှာထူဆန်းသောအတူပါနဲ့ကြုံတွေ့တယ်ထူဆန်းသောအတူပါဟုဆိုရခြင်းမှာသိဆုံးသူမိန်းကလေးရအကောင်းပကတိကျဉ်ကျဉ်မမရှိပြီးသူတို့အိမ်ဝင်းကျင်မှာလမ်းချောင်းနေခိုက်တပင့်တပင့်အောက်ကိုရောက်တော့ရုတ်တရက်ပြစ်လဲကြပြီးသိဆုံးသွားတာတချို့ကပြုစားခံရတာလို့ပြောတယ်တချို့ကနှလုံးလေရိုက်တာလို့ပြောတယ်မိန်းကလေးသိဆုံးပြီးမနှစ်ပိုင်းတွင်မှတစ်ခုလုံးပြန်နှံ့ပြီးမျက်နှာညိုမဲသွားတယ်တော်ရတလေးရသူမရဲ့အလောင်းကိုအခောင်းတွင်ထဲပြီးကြွားပြင်မှာလေးစင်တိုင်းထိုးပြီးတော့ထုတ်ထားတယ်ချွေရင်ကျော်ဆရာလေးရောက်သွားချိန်မှာအသူပါချဖို့တွေ့ပြင်စင်နေချိန်ပဲပျော်ကားဆရာရဲ့တဘာဝအရာဆက်စုရသည်ဖြစ်လို့ဆရာလေးထုံနေရောက်သွားပြီးအကျိုးကြောင့်မိ мян ဆက်စုတယ်ဆရာလေးရဲ့စိတ်ထဲမှာအသူပါအလောင်းကိုမတင်ကြဘူးမိဘများထံခွင့်တောင်းပြီးအလောင်းလက်ကိုကန်ကြည့်တော့နှွေးနေစေဖြစ်ကြောင်တွေ့ရတယ်သပင်တစ်ချောင်းဆွနှုတ်ကြည့်တော့အလွယ်တကူပြုတ်ထွက်မလာဘူးဒါကြောင့်မတရှင်မိဘတွေကို၎င်းကချွေရင်ကျော်ဆရာတယောက်ဖြစ်ကြောင်ပြောပြပြီးဆန်သက်ကြည့်ရှင်ပါကြောင်ခွင့်တောင်းတယ်။သိဆုံးသူမိန်းကလေးရဲ့မိဘတွေမှာချွေရင်ကျော်ပညာကြောင်ကြဖူးလို့လိုလိုလလခွင့်ပြုအနှံခဲ့တယ်။ဆရာလေးကဖယားငါစုအမိတ်အဖားဆရာတော်ကြီးမြတ်ဤအာနာငါဤဆရာအဖားဟန်ရဲ့အမိတ်အခေါင်းတွင်းမှာရှိနေသောဒီတနင်္လာသမီးဟာသွေယောတာယောတည်ဆုံးခဲ့ခြင်းမဟုတ်ပါကမူလပြန်ပါစေအမိတ်တော်ပြန်ပြီးအသူပါရုပ်လောင်ငရိတ်ကိုသူ့ရဲ့ဘယ်လဝါနဲ့အုပ်မိုးထိကတ်တယ်ဆက်ငါစကန်ကြာမှအလောင်းရဲ့ငရိတ်ကိုအုပ်မိုးထိကတ်ထားတဲ့ဆရာလေးရဲ့ဘယ်ဘက်လက်ပွားပြင်ကိုခြုံထက်တော်ရှာတခုလာရောက်တွန်းထိုးနေကြောင်းသတိထားမိတယ်အသူပါအလောင်းရဲ့သပင်ဆန်စားကိုဖျက်ကြည့်တော့ဦးခေါင်းရေပြားတွင်မှတွန့်ကလှုပ်ကထိုးထွက်လာတဲ့အလွန်သေးငယ်သောအဆွဲတစ်ချောင်းထွက်လာသောအဆွဲငယ်ကိုဖယ်ရှားစစ်စစ်ကြည့်တော့မွေအဆွဲဖြစ်နေတယ်။သိဆုံးသူမိန်းကလေးရဲ့မိဘများအတူပါပို့ရန်လာကြတဲ့ဆွေမျိုးမိသင်္ကဟာတွေမှာအလွန်ကိုမအံ့ဩကြတယ်။ဒါကြောင့်မို့ဆရာလေးဟာရေတန်တန်တစ်ခွက်တောင်းပြီးကုသလေရာမွေစိတ်များထွက်လာတဲ့အဖားဆရာတော်များထံမှတောင်းယူထားတဲ့အစိတ်ကျဆေးတော်ရေစင်ကိုအလောင်းပါဇက်ထဲကိုထဲတော့တေဘီဟုယူဆပြီးအခေါင်းထဲမှာထည့်ထားသောမိန်းကလေးသတိပြန်ရပြီးတော့ထထိုင်ပါရောမိန်းကလေးတပ်ပင်အောင်ဖျက်ချောက်စဉ်တက်ကင်ဘဝမူရသူမကောင်လှမ်းပေါက်ခဲ့ခြင်းပဲငယ်တိတ်တဲအပေါက်ခံရခြင်းဖြစ်လို့ဝေကိုက်ရကစပင်တွေဖုံးကွဲနေကြလို့ထွက်ချောင်းကိုဘသူမှမသိဘူးပေါက်လိုက်တဲ့မူရဲ့အစွဲကကျိုးခဲ့ပြီးမိန်းကလေးဥကောင်းမှာစိုက်ဝင်နေတာပြီးတော့မင်းကလေးမှာသိဆုံးခဲ့ခြင်းမဟုတ်ပဲမှုစိတ်တက်ပြီးမျောနေတာ။ကြံရည်သူမိဘတွေကသိဆုံးခဲ့ပြီးဟုယူဆလို့အခေါင်းထဲမှာထည့်ပြီးရွာပြင်ကိုထုတ်ထားတယ်။ဒီကူးကွက်မျိုးကချွေရင်ကျော်ဆရာအယောက်တသိန်းမှာတယောက်မကြုံတွေ့နိုင်သောကူးကွက်မျိုး။မင်းကလေးရဲ့မိဘများနဲ့ဆွေမျိုးပေါင်းတို့ဟာမယုံကြည်နိုင်အောင်စမ်းကြဲ့သောချွေရင်ကျော်ပညာရဲ့အစွမ်းကိုမျက်ဝါထင်ထင်တွေ့တော့အော်ဝမ်းမြောက်ချီချူးထောပနာပြူကြတယ်။သိဆုံးပြီးလို့ယူဆပြီးအခေါင်းထဲမှာထည့်ထားတဲ့အလောင်းအားပညာပေါ်ယုံကြည်စိတ်အပြည့်နဲ့ရဲရဲဝင်းဝင်းကုသပေးခဲ့တဲ့ဆရာလေးကိုအဘဆရာအေးကိုတိုင်အိမ်မက်မှာကြောလာပြီးကြောသက်ဖယံကငတ်တာမင်းတော်လိုက်တာလို့ချီချူးပြောဆိုခဲ့ပူတယ်။ကျွန်ုပ်မှာပိုးထီတော်စောထွန်းကိုကုသပေးခဲ့ပြီးကျွန်ုပ်နေထိုင်ရာရှန်ကုန်ပြန်လာတယ်ပြာကကုသရမှာမလိုအပ်တဲ့ဆောင်ရံချောင်ရံချက်တွေကိုစိမ်ပူမောင်ချင်းပြဖို့စိတ်ကူထားခဲ့တော့လေ။သူကကားပေါ်ရောက်ပြီးမကြခင်မှာအိပ်ပျော့သွားလို့အချင်းပြဖြစ်ဘူး။အပြန်လန်းခရီးမှာအနောက်ချက်ခက်ခဲတစုံတရာမကြုံတွေ့ရတော့လေ။လမ်းပေါ်ကိုတွန်းကလူကဖြတ်ကူတဲ့ငွေတော်တော်များများတွေ့ရတယ်။တော်တော်များများဆိုရမှာအတိအကျပြောရရင်ကိုးကောင်တိတိပဲ။အစပထမတကောင်စားနှစ်ကောင်စားတွေ့ရတဲ့အခါမှာမိုးတွင်းကာလာမှု၎င်းတို့မွေတဘာဝဟိုမတီမှာဖြတ်တန်သွားလာခြင်းဖြစ်မယ်လို့တွေးထင်မိတယ်။၅မိနစ်တခါ၁၀မိနစ်တခါစသဖြင့်ကျွန်ုပ်ကရှင်မလှမ်းမကန်ရှိကာလန်ပေါ်ကို
มวยเรียมจากคณะเพื่อกูตัวเราตัวยาโรถ้าส่งตะคู่ตัวจองเดียมาจะเอาอ่ะนั่นไม่เปลี่ยนจริงละหูด้วยมีเปลี่ยนเลยจะเอาเองเปลี่ยนยาวตัวตะกองยันชาวลูนีบามุพยาวิพิวเอียวเวเนทุนยามาเอ็มสันตะคู่ยิ้มมาเดเอ็มฮาเงาเงาสวาตัวมวยเบาเงาสวาตองกงตะคู่ปอคงเบาปีลวาสกษาตะลุตัดตัวเลยยาลาสวาตัวมวยเงาอันเนအချို့မွေကအောက်ပိုင်းသားမွေဖြစ်ပြီးအထက်ပိုင်းမှာလူအသွင်တန်းလူတစ်ပိုင်းမွေတစ်ပိုင်းတချို့ကယောက်ျားတချို့ကမိန်းမမွေတစ်ပိုင်းလူတစ်ပိုင်းသတ္တဝါများဟာကျွန်ုပ်ရဲ့အနီးကဖြစ်သွားတဲ့အခါတိုင်းရှုံတောင်ပြေးခွေမြောက်လိုက်မဖြစ်စေနဲ့တက်တက်တိုးပေးတာတောင်အကျိုးမရှိတဲ့လူမိုက်ထူထူဆန်းဆန်းအပြစ်တင်ပြောဆိုသွားတယ်ကျွန်ုပ်ထိုစကားဆိုလို့ရင်ကိုနားမလည်ဘူးမွေမြဥတ္တရာနောက်ကိုလိုက်ကြည့်တယ်။တောင်ကုန်းထိပ်ရောက်တော့လွန်စွာကြီးမားပြီးမြင့်မာတဲ့သပင်တပင်တွေ့တယ်။တောင်ကုန်းပုတ်ကိုအပြေးလွှတ်တက်ခဲတဲ့မွေတွေမွေတပိုင်းလူတပိုင်းသတ္တဝါတွေသပင်ကြီးရဲ့အောက်ခြေမှာစုယုံပြီးသပင်ရဲ့အထက်ဖြားဘက်ကိုမော့ကြည့်တယ်။ကျွန်ုပ်သူတို့ကြည့်နေသောအပင်ဖြားဘက်ကိုမော့ကြည့်တော့အလွန်တရာကြီးမားတဲ့မွေနှကောင်တစ်ကောင်နဲ့တစ်ကောင်လုံးထွေးရှိပတ်နေတယ်။အသေးစားကယူတဆိုင်ကြည့်မိတော့မွေးနှကောင်မှာတကောင်နဲ့တကောင်လုံးထွေးရှိပတ်နေခြင်းမဟုတ်ဘူးအတော်အတန်ကြီးမားတဲ့မွေးကြီးကိုတကောင်ထက်အစမတန်ကြီးမားတဲ့မွေးဖြူကြီးမှရစ်ပတ်ချုံနှောင်ထားခြင်းဖြစ်ကြောင်းတွေ့ရတယ်ဒီလိုကြည့်နေရင်မှဝကီရဲ့အချုံပေးလိုက်ပါတော့ခေါင်းမမပါနဲ့သမီးတောင်းမှန်ပါတယ်စိတ်လျှော့လိုက်စိတ်လျှော့လိုက်တော့ဆူဆူချာချာအော်လိုက်တော့အတန်ကိုကြားတဲ့ဆူယုံလေးခက်သက်သက်ကြားရတယ်။ထွက်အတန်ဘယ်နေရာကထွက်ပေါ်လာမှကျွန်ုပ်မသိဘူး။ဒါပေမဲ့အဲ့ဒီအတန်မှာပန်းနဲ့ရဲ့အတန်ဖြစ်ကြောင်းကိုတော့စိတ်ထဲမှအလိုလိုသိနေတယ်။ပုံမကြီးမားတဲ့ငွေဖြူကြီးရဲ့ရစ်ပတ်ချုံနှောင်မှုကိုရုံးကပ်နေတဲ့ငွေကြီးကပန်းနဲ့ရဲ့တောက်မှန်တန်ကိုကြားတော့ငြိမ်သက်သွားတယ်။ငင်သက်လျက်အချော့ပေးတယ်။ငင်သက်သွားတဲ့မွေကြီးဥကောင်ကပျော့ခွေပြီးအောက်ဘက်ကိုတဖြည်းဖြည်းကျလာတယ်။ထုံမွေကြီးမှာလူတစ်ပိုင်းမွေတစ်ပိုင်းဖြစ်ကြောင်တွေ့ရတယ်။တရဝါကြီးရဲ့ဥကောင်ကကျွန်ုပ်ကောင်းစွာမြင်နိုင်သောနေရာကိုရောကျလာတယ်။၎င်းမျက်နှောက်ကြည့်တော့ကျွန်ုပ်ကိုစိုက်ကြည့်နေတဲ့ကြောက်ရွံ့ဖွယ်ရာကောင်းသောအာဖရိကကပ်ပလီဖွားဥကြီးတယောက်ရဲ့မျက်နှာမမဲကြီးကိုတွေ့ရတယ်။ထွက်ခိုက်မှာပဲကျွန်ုပ်အိမ်မက်လက်နူလာတယ်။ရှင်ထဲမှာလည်းတဒိတ်ဒိတ်နဲ့ကျွန်ုပ်ရဲ့လက်ချောင်းတွေခြောက်သွေ့နေပြီးကျွန်ုပ်တကူလုံးချွေးများဆူချွဲနေပြီးကျွန်ုပ်စိတ်ဟာအိမ်မက်ကြောင့်ထိတ်လန့်နေခြင်းမျိုးမဟုတ်ဘူး။ထွက်ရများကိုအမှန်တကယ်မြင်တွေ့ခဲ့ရသလိုထိတ်လန့်နေမိတယ်။အမှန်စင်စစ်တော့အိမ်မက်ပဲထွက်မကရမန်နေရမွေဆဲကုသပေးခဲ့ခြင်းလန်ခရီတခြားမွေများစွာတွေ့ခဲ့ရခြင်းများပေါ်မှာစိတ်ဆွဲပြီးမလေးချင်းဖြစ်မလားလို့တော့တွေးမိတယ်။ဒါပေမဲ့အိမ်မက်ထဲမှာကျွန်ုပ်ရဲ့အနေအားဖြတ်သွားတဲ့လူတစ်ပိုင်းမွေတစ်ပိုင်းသတ္တဝါတွေကကျွန်ုပ်ကိုရှုံတောင်ပြေးခွေမြောက်လိုက်မဖြစ်စေနဲ့တက်တက်တိုးပေးတာတောင်အကျိုးမရှိသောလူမိုက်လိုအပြစ်တင်ပြောဆိုသွားတယ်။ထို့စကားတွေကကျွန်ုပ်ရဲ့စိတ်အယုံမှာဆွဲထင်မိတယ်။ကျွန်ုပ်ရဲ့စိတ်နှလုံးမှာပဲ့တင်သံများလိုထက်ကထက်ကကြားရောက်မိတယ်။အထူးသဖြင့်တက်တက်တိုးပေးတာတောင်အကျိုးမရှိတဲ့လူမိုက်ဆိုတဲ့စကားကျွန်ုပ်အားတစုံတရာလွှဲချော်မှုအတွက်အပြစ်တင်ခြင်းပဲကျွန်ုပ်မှာတစုံတရာကိုစဉ်းစားမရတော့ဆုံးဖြတ်ဖို့ခက်ခဲနေသောအခါတိုင်းပြုလုပ်နေကြဖြစ်တဲ့အုံဗုဒ္ဓံတရဏံကိစ္ဆာမိအုံတမန်တရဏံကိစ္ဆာမိအုံတန်ကံတရဏံကိစ္ဆာမိဆိုတဲ့ကာရတောပရိကိုပတ်စိတ်တယ်ထိုကာရမှာချွေရင်ကြောကိုင်းကျုပ်အဘဘိုးတော်ဟံနေစဉ်အမြဲပွားများခဲ့သောကာရပဲထိုကာရရွတ်ချင်ကြောက်ဘလို့သောအကျိုးတရားများဖြစ်ထွန်းစေသည်ကိုကျွန်ုပ်လည်းတတ်အပ်မပြောနိုင်ဘူးဒါပေမဲ့ကျွန်ုပ်ဘဝမှာတစုံတစ်ခုသောအခက်ခဲပေါ်လာတဲ့ခါတိုင်းထိုကာရကိုပရိစိတ်ပြီးမပြတ်ရွတ်ဆိုတယ်ဒီလိုရွတ်ဆိုရမှာမရွတ်ဆိုမီအချိန်ရွတ်ဆိုစေအချိန်ရွတ်ဆိုပြီးချိန်တို့မှာကျွန်ုပ်ရဲ့စိတ်နှလုံးအိမ်မှာ
ငါအခုရွတ်ဆိုမဲ့ကာတာငါတို့ရဲ့ခိုင်းတော်ချုပ်အဖအဘိုးတော်ဟန်ကိုတိုင်းနေ့စဉ်အမြဲရွတ်ဆိုခဲ့တဲ့ကာတာတော်ပါလားဝိဆာကြီးကိုတိုင်းမပြတ်ရွတ်ဆိုခဲ့တဲ့ကာတာတော်ဆိုတော့ဒီကာတာရွတ်ဆိုခြင်းအဖြစ်အလွန်အမတန်များပြားလှတဲ့အကျိုးကျေးဇူးတွေရစေမှာဧကံမှုချပဲဒီလောက်အကျိုးပေးထူတဲ့ကာတာတော်ရဲ့အစွမ်းသိတ္တိဟာငါအခုကြုံနေရတဲ့အခက်ခဲကိုတေချာပေါက်ကြော်လွှားစေမှာပါလားငါခက်ခဲတွေဟာဒီကာတာရွတ်ဆိုလိုက်ယုံနဲ့ပြေပြောက်သွားပြီတတော်စွန့်တဲ့ကာတာပါလားဒီလိုကာတာမျိုးကိုရွတ်ဆိုနေတဲ့ငါဟာတတော်လေးပါရမီထူးပါလားငါခက်ခဲအားလုံးကိုဒီကာတာရဲ့တကိုးကြောင့်နှက်တွေဝိဆတွေကပယ်ဖျက်လိုက်ပြီအခက်ခဲမရှိတော့ဘူးအခက်ခဲတကယ်ကိုမရှိတော့ဘူးပျော်လိုက်တာဆိုပြီးတော့အကျဉ်းချင်းပွားများတယ်ဒီလိုနှလုံးအိမ်မှာအကျဉ်းချင်းပွားများခြင်းကစိတ်မပြုလို့တော့ကြွေးကြော့တံပဲထိုကြွေးကြော့တံဟာကျွန်ုပ်ရဲ့နှလုံးအိမ်မှာတဆင့်ကိုခန္ဓာအနှံပြန့်နှံ့သွားတယ်ထို့အခါကျွန်ုပ်ရဲ့စိတ်ပီတီငိမ့်ခဏအေးသွားတယ်ဒီလိုဖြစ်ပြီးကျွန်ုပ်ရဲ့နှုတ်ကအထက်ပစကလုံးများကိုအတန်ထွက်ရွတ်ဆိုတယ်ရွတ်ဆိုတယ်ဆိုရမှာပေါ်ပေါ်ဆဆဝှကြေတန်ကြေရွတ်ဆိုခြင်းမဟုတ်ပဲလေလေနက်နက်ရယုံကြည်ကြည်တလုံးချင်းပီပီတတရွတ်ဆိုတယ်အထပ်ပါတန်ရွတ်ဆိုခြင်းကိုပတိကိုပတ်ပြည့်တဲ့ဒီလုတ်တယ်ပြီးတော့အိမ်အနီးရလက်ဖက်ရည်ဆိုင်ကိုသွားပြီးမနှက်ဆမှာယူစားတော့တယ်ကျွန်ုပ်ထိုင်နေတဲ့စပွဲခုံနဲ့ကလျက်စပွဲခုံမှာလူငယ်နှစ်ယောက်ထိုင်နေထို့လူငယ်နှစ်ယောက်ရှိရာသူတို့ရဲ့ငယ်ချင်းဖြန့်တူတဲ့တခြားလူငယ်တယောက်ရောက်လာပြီးတော်သေးတာပေါ်တာကြည့်ရဲ့မင်းကိုမေးစရာရှိလို့လိုက်ရှာနေတာမင်းညတဲ့ကမေးရမယ်ဟာခုမှသိရတယ်ဘလို့ဖြစ်မှမသိဘူးမင်းညတဲ့ကမေးရမယ်ဟာဆိုတဲ့အံကိုကြားတော့ကျွန်ုပ်ကူတာပေးခဲ့တဲ့ဇောထွန်းရဲ့မျက်နှာကိုဖြတ်ခဏပြင်းမြင်မိတယ်ကျွန်ုပ်ဥတောင်တရဲ့သတင်းကိုကြောက်တန်တဝိုက်ရှိလူတော်တော်များများထံမေးမြန်းစုံစမ်းခဲ့တယ်ဈေးတဲ့တွေစိုက်ကားသမားတွေကားဆရာတွေမေးမြန်းတယ်သာပဲကျွန်ုပ်မှတ်သောအိမ်မက်တွေမှလူတစ်ပိုင်းမွေတစ်ပိုင်းတရဝါများပြောခဲ့သလိုရှုံတောင်ပြေးခွေးမြောက်လိုက်သလိုဖြစ်နေခဲ့လားကျွန်ုပ်မထင်မှတ်ပါပဲလမ်းမခဲ့တဲ့ဒီလိုလမ်းမချင်းကြောင့်ပို့ထိပ်ပြီးတိတ်လူမျောပါဖြစ်နေတဲ့ဇောထွန်းသက်ကိုကဲခဲ့ရတယ်ဒါပေမဲ့အမှတ်မထင်ဆုံတွေ့ရတဲ့ဇောထွန်းကိုဥတောင်တိုင်းနဲ့ပတ်သက်ပြီးစုံစမ်းမေးမြန်းဖို့မေးမိတယ်ဒါအပြင်တက်တက်တိုးပေးတာတောင်အကျိုးမရှိတဲ့လူမိုက်ဖြစ်ခဲ့လေသလားတွေးမိပြန်တယ်ကျွန်ုပ်လည်းအိမ်ကိုချက်ချင်းပြန်ပြီးဆိုင်ပူမောင်ခေါ်ပြီးတော့ဇော်ထွန်းရှိတဲ့တန်လျင်ဘက်ကိုထွက်တယ်လမ်းမခဲ့ခြင်းဇော်ထွန်းပို့ထိခဲ့ခြင်းကျွန်ုပ်နဲ့ဇော်ထွန်းဆုံတွေ့ခဲ့ခြင်းများမတော်တဆအမှတ်မထင်ဖြစ်ခဲ့ခြင်းမဟုတ်ပဲတစုံတရာသောအကြောင်းရာတွေတူတရာဝါဖန်တီးပေးခဲ့ခြင်းဖြစ်ကြောင်းရှိမိတော့တယ်တစုံတစ်ခုသောအကြောင်းအရာမှာဥတောင်တိုင်းနဲ့ဆုံတွေ့ဖို့အကြောင်းအရာသာဖြစ်ပါစေလို့ကျွန်ုပ်ဆုတောင်းမိတယ်။ဒီလိုနဲ့တန်လျင်ကြောက်တံဘက်ကိုရောက်လာတယ်။ဇော်ထွန်းတို့မိသားစုနေထိုင်ရာတဲလေးကိုရောက်တော့တဲအိမ်တစ်ခုလုံးချင်းလင်းပြီးဘယ်သူတူတယောက်မှမရှိတော့ဘူး။မင်းညာစီမီထွန်းပူဇော်ခဲ့တဲ့ဖျားစင်လေးပေါ်မှာဖျောင်းဆက်အနေငယ်ကိုတွေ့ရသည်မှလွဲရင်ဖျားစင်တူတော်ပန်းအိုးတွေတောက်တော့ရေခွက်တွေမတွေ့ရတော့ဘူးမင်းညာမိသားစုစုံစုံလင်းလင်းရှိခဲ့တဲ့တဲ့အိမ်လေးမှာတရှိတမဲကင်းမဲ့ပြီးခြောက်ခြောက်ဖွဲရတိတ်ဆိတ်နေတော့တယ်တေးကြပါပြီဆရာရဲ့ကျွန်တော်တို့တရေခြောက်ခံရတာနေမှာဒါကြောင့်မို့ကျွန်တော်ဆရာမတင်ကားဖြစ်ပြီးအဲ့ဒီအစိမ်မောင်းမိဆက်ရစ်စင်နဲ့လောင်းချလိုက်တာသွားချဆိုဆရာဒီတဲ့ရကြက်တွေနေတဲ့တဲပဲဖြစ်မှာပြောရင်ဆိုရင်ကြက်သိမ်းထားလိုက်တာဘလို့နင်းနေမှမဟုတ်နိုင်ပါဘူးစိန်ပူမောင်ရဲ့မင်းပြောသလိုတရေတွေကြက်တွေဆိုရင်အဘဆရာတော်တွေနဲ့နတ်မင်းကြီးလေးပါကိုစီမီထွန်းပင်းဖိတ်ကြတဲ့ရမင်းကောင်တွေပြေးပြီးပေါ့ချွေရင်ကျော်ပညာယူထားတဲ့ခိုင်းဝင်ဘသူမစိုးစီမီထွန်းပြီးပင်းဖိတ်ရင်အဘဆရာတော်ကြီးတွေနတ်မင်းကြီးလေးပါနဲ့သူတတိမဲတော်တွေတကယ်ပဲကြွလာတဲ့စိန်ပူရစီမီထွန်းပြီးပင်ဖိတ်တာကိုခပ်ပော့ပော့မထင်နဲ့မင်းကိုယ်တိုင်ပျော်ကားကူးတဲ့အချိန်ကြရင်
ဝင်ပူးလာတဲ့ဆွဲကိုဖះဆင်းပေါ်မှာဘသူတွေရှိနေလဲလို့မေးကြည့်လိုက်ချွေရင်ကျော်ခန္ဓာဝိစကြီးတွေနဲ့နတ်မင်းကြီးတွေကြွားရောက်နေပါတယ်လို့ဖြေတာမင်းကြားလိုက်မယ်ဘာမှမကြောက်နဲ့ငါရှိတယ်ဟုတ်ပြီလားကျွန်ုပ်တို့ဆရာတပည့်နှစ်ဦးဖေးသီးဆန်နဲ့ထိုတဲငယ်အိမ်လေးထဲမှထွက်တယ်ရုတ်တရက်ပြကွက်သွားတဲ့ဇော်ထွန်းတို့မိသားစုနဲ့ပတ်သက်ပြီးအကျိုးကြောင့်မေးမြန်းဖို့အတွက်ပတ်ဝန်းကျင်မှာလက်ကွက်များသာတွေ့တယ်။ဒါပေမဲ့ကျွန်ုပ်ရောက်နေသောနေရာနဲ့မိုင်ဝက်ခန့်ကွာမှာတခြားလက်ဆောက်တယ်လေးလင်းငါလုံခန့်တွေ့လို့အကျိုးကြောင့်မေးမြန်းစုံစမ်းဖို့သွားတယ်။သွားရတဲ့ဆိုရာတတောက်တတာလမ်းလျှောက်သွားရခြင်းမဟုတ်ဘူး။ချွန်းနှွန်ထဲရုံးကကန်ကသွားရခြင်းပဲ။လဲဆောက်တဲအိမ်လေးများရှိရကိုရောက်တော့ပထမဦးဆုံးတွေ့ရတဲ့တဲအိမ်လေးမှာအသက်50ကျော်အမျိုးသားတယောက်တွေ့လို့ပြောဆရာကြီးတခုလောက်မေးချင်လို့ပါမေးရှင်းတာရှင်းမေးလေဗာမြန်သိရှင်လို့တော့ခိုတဲအိမ်လေးမှာနေတဲ့ဇော်ထွန်းတို့မိသားစုကိုသိလားဗျအဲ့ဒီတဲမှာနေတာဇော်ထွန်းမဟုတ်ပါဘူးတင်များတယောက်ထဲနေတာကျုပ်တီတလာဝါတင်မြမှာမိမလည်းမရှိဘူးမိသားစုလည်းမရှိဘူးကိုလူတို့အိမ်မားနေတာထင်တယ်အိမ်တော့မမားဘူးကိုကြီးမနေ့ညလျာတင်ကျွန်တော်တို့အဲ့ဒီတဲတဲရောက်ခဲ့သေးတယ်ကိုလူကညကြီးချိန်မတော်ဒီနေ့ရောက်ဘာလာလောက်တာလဲအဲ့ဒီတဲကလူမနေတာတလားကြော်ပြီလေဟုတ်လားဒီလိုကိုကြီးရေမနေ့ညတုန်းကကျွန်တော်ကကြောက်တန်ကနေရန်ကုန်အပြန်လမ်းမပြီးတော့ဒီဘက်ကိုရောက်လာတာဒီနေရာရောက်တော့ဇော်ထွန်းမိမသူ့ယောက်ျားပိုးထီလို့အကူညီတောင်းတာနဲ့ကျွန်တော်ကိုယ်တိုင်ကုသပေးပြီးဇော်ထွန်းတောက်ကဲခဲ့တာကျွန်တော်တို့ကချွေရင်ကြော်ဆရာတွေပါအခုဇော်ထွန်းကိုလာချတာတမိသားစုလို့မတွေ့ရတော့လို့အကိုကြီးတို့မြန်သိလိမလားဆိုပြီးတော့လာမေးကြည့်တာကျွန်တော်ကရှင်းပြတော့ထိုလူကြီးမှအထိတ်တလန့်အမှုရာနဲ့အမလေးအဲ့ဒါတင်မြဘယ်အလားဆော်ထွန်းဟုတ်ရမှာလဲအဲ့ဒါတင်မြပဲဖြစ်မယ်တင်မြလွန်ခဲ့တဲ့တလကျော်ကအဲ့ဒီတဲထဲမှာမွေကိုက်ခံရပြီးတော့ဆုံးသွားတာဒါဆိုရင်အဲ့ဒီတဲမှာတင်မြတည်ပြီးတဲ့နောက်ပိုင်းဘယ်သူမှမနေဘူးလားမနေညာအဲ့ဒီတဲမှာဆော်ထွန်းတို့မိသားစုရှိနေတာအမှန်ပဲကိုကြီးပြီးတော့ဆော်ထွန်းတို့မိသားစုကအကိုကြီးထင်တယ်လို့နာနာဘာဝတွေမဟုတ်ဘူးတခုခုတော့မှားနေပြီကျွန်တော်ကစောရကတက်တယ်ဒီတော့ထိုအမျိုးသားကြီးသူ့မျက်လုံးကိုအစမတန်ပြူထုတ်ပြီးတော့တခုမကဘူးကိုလူရေကျော်ကဒီလေကွက်တွေထဲမှာနေလာတာဆယ်နှစ်ကျော်ပြီဒီပတ်ဝန်းကျင်မှာဇော်ထွန်းလည်းမရှိဘူးကျော်ထွန်းလည်းမရှိဘူးအောင်ထွန်းတော့ရှိတယ်အဲ့ဒါကျုပ်ပဲထွက်ချိန်တဲအိမ်တွင်မှထိုင်နေသောအမျိုးသမီးရကိုအောင်ထွန်းရှင်ပါတွေလျှောက်ပြောနေတာလေကိုအောင်ထွန်းထိုအမျိုးသမီးကိုလှမ်းကြည့်လို့ကျွန်ုပ်မမြင်အောင်မျက်စိတစ်ဖက်မိတ်ပြတယ်ကျွန်ုပ်မမြင်စေဖို့မိတ်ပြခြင်းဖြစ်တော့လေကျွန်ုပ်ကဒီလိုပြုလုပ်ခြင်းကိုမြင်ဖြစ်အောင်မြင်လိုက်တယ်ကျွန်ုပ်သမကနှုတ်လှအလှတဲ့စိတ်ပူမောင်ကမြင်သွားပြီဒီမဲ့ကိုလူခမရမျက်စိမိတ်ပြလိုက်တာဘာသဘောလဲကျုပ်တို့ကတိုင်ကတိုက်ရိုက်ဆင်းလာတာနော်စီမံချက်နဲ့လာတာမေးတော့ကောင်းကောင်းဖြေသတင်းထိတ်ချင်ရင်အထက်ထက်လိုက်မယ်ကျွန်တော်ကနေရာတကာဝင်ချုပ်တဲ့စင်ပူမောင်ကိုတာမြစ်ဖို့စိတ်ကူလိုက်တယ်ဒီတော့ထိုင်နေသောအမျိုးသမီးတဲတွေမှအိမ်ပြင်ကိုကတုတ်ကရက်ပြေးထွက်လာပြီးတောင်းမှန်ပါတယ်ရှင်တောင်းမှန်ပါတယ်စိတ်မရှိပါနဲ့ပြီးတော့ကိုအောင်ထွန်းဘက်ကိုလှည့်ပြီးချင်းကိုကြောက်တန်တန်သတိပေးထားတယ်နေရာတကာချင်းနဲ့မဆိုင်ရင်ဝင်မချုပ်ပါနဲ့ဆိုတာအခုကြီးကြောက်စကားနားမထောင်တော့အချောင်ချုပ်ထဲရောက်တော့မယ်ဇော်ထွန်းကချင်းနှမလင်မှုရှင်ရကာစီကာစီလှုပ်နာလာတာမရမျက်နှာကိုတော်ထောက်ပါအောင်စိန်ပူမောင်ကခြေတလန်းတိုးပြီးကဲကြပါရဗျာစခန်းရောက်မှဆက်ရှင်တခုတော့ကြိုပြောထားမယ်စခန်းမှာလူဆုံနေကိုလူလိမ့်ညာနေရင်ငရဲကိုစောက်ထိုးဆင်းရပြီသာမှတ်
ိတ်မရှိပါနဲ့ဆရာတို့ရဲ့ဆရာတို့တာဝန်နဲ့ရုပ်ပြက်လာတဲ့ဆိုတာစမြင်ထရရိပ်မိပါတယ်ဒါကြောင့်မိုးစောထွန်းဒုက္ခမရောက်အောင်လိမ်ပြောမိတာဆရာတို့သိချင်တာမေးပါအမှန်တိုင်းဖြေပါမယ်ကျွန်ုပ်လည်းကြောင်သွားတယ်စိန်ပူမောင်ကိုလက်တို့ခေါ်ပြီးမလန့်မကန်သွားပြီးတော့တွတ်တွတ်တိတ်မေးတယ်ဟဲ့ကောင်မင်းဘာတွေရှောက်ပြောနေတာလဲအယောင်ဆောင်မှုနဲ့မင်းရောငါပါရှောက်ထဲရောက်ကုန်မဲကွာကျွန်တော်ဘာမှဟန်မဆောင်ပါဘူးဆရာရဲ့နည်းနည်းပါးပါးဖိမ့်လိုက်တာဒီဘဲကြီးကတည့်ရက်နဲ့ကျွန်တော်တို့ဘက်နေတာဆရာကလည်းပြီးလက်ပြန်ဆိုပြီးဒါလေးတော့မသိတာအံ့ပါဒီလူညာနေတာငါသိတယ်မင်းကတိုင်ကတိုက်ရိုက်ဆင်လာတာဆိုတော့ဘာသဘောနဲ့ပြောတာလဲပြီးတော့အထက်ထက်ထားမယ်ဆိုတာဟိုလင်မယားမင်းကိုရဲရရှိလို့ထင်ကုန်ပြီးဒုက္ခတော့ရောက်ကုန်တော့မယ်စိန်ပူမောင်ရာအဲ့ဒါကြောင့်လဲဆရာကိုတုံးတယ်လို့ကျွန်တော်ကပြောတာပေါ့တိုင်ကတိုက်ရိုက်လာတယ်ဆိုတာရန်ကုန်တိုင်ကနေပြီးဒီနေရာထိဘဲမမဝင်ပဲတိုက်ရိုက်လာတာကိုပြောတာအထက်ထက်ထားမယ်ဆိုတာဒီဘဲကြီးကိုသူ့တဲအိမ်ထဲထက်ထားမယ်လို့ပြောတာဒီနောက်ကိုအောင်ထွန်းထန်သွားပြီကဲအကိုကြီးရေဇော်ထွန်းပတွေလုတ်ခဲ့လေအခုဘဲကိုထွက်သွားလဲဆိုတာတိတလောက်ပြောပြပေးပါခမည်းမချွေးမချန်ပြောမယ်ဆိုရင်ကျွန်တော်တို့ကူညီရရောက်ပါတယ်စိန်ပူမောင်ခင်ထားတဲ့ဖော်လိုတန်းခတိတီဖြစ်အတော့ဇော်ထွန်းကကိုစလဲပါဆရာလက်ရင်တိုင်မဟုတ်ဘူးအရက်ငါးပေးကြော်ယုံများရှိတဲ့ကျပူတယောက်ဟာဒူးရှိတ်ထိုင်ပြီးမှန်ပါပါဟန်ဆောင်ဟောက်စာလုံနေတာကိုမရှိမိတော့ကိုအောင်ထွန်းမျက်စိမျက်နှာပြက်ပြီးသောထွန်းကနှလုံးကနန်းသုံးလုံးကနန်းကိုကိုစလဲပြစ်လှုပ်ပါတယ်ဆရာကိုမချင်ခါရတာပေါ့ဆရာရဲ့ကျွန်တော်တို့လင်မယားတခါတလေအိမ်မက်ကလေးပါလေးမပြီးကနန်းရမှာသူ့စီသွားထိုးတယ်တလားနေလို့တခါမထိုးဖြစ်ပါဘူးဖះဆူရစေမယုံရင်ကျွန်တော်မိမောင်မေးကြည့်ပါဟုတ်ပါတယ်ငမောင်ရဲ့ငမောင်တွေကိုအမအမလဲဝင်းပါဘူးသောထွန်းတို့ဆိုတာအမတန်ဆင်းရဲပါတယ်မျိုးပေါ်ရွက်ခွက်တဲမှာနှလုံးရောင်တဲ့ကောမချင်ခလေးနဲ့မိသားစုစာဝေးနေရေးဖြစ်ရှင်းနေတာပါမျိုးပေါ်မှာနှလုံးသုံးလုံးသမားတွေကိုစီမံချက်နဲ့ဖမ်းနေတယ်ဆိုလို့ငမောင်းတွေရောက်ခဲ့တဲ့တဲလေးမှာခဏလှဆောင်နေတာညာပိုးထိပ်သွားတော့သူ့ကလေးတွေအတွက်စိတ်ပူတယ်ဆိုပြီးဒီမနေ့ပဲအစိုးရပြန်ထွက်သွားတယ်ဒါဆိုရင်ဇော်ထွန်းအခုဘက်မှာလည်းအမိုက်သီလားဒီတော့လင်မယားနှစ်ယောက်တယောက်နဲ့တယောက်မျက်လုံးချင်းဆိုင်ပြီးပြောရကောင်းလို့မပြောရကောင်းလို့ဖြစ်နေတယ်။ကျွန်တော်ကဆက်လက်ဟန်ဆောင်မလို့တော့လို့ဒီမဲမကြီးဘာမှမစိုးရိမ်နဲ့ညာစော်ထွန်းကိုစစ်ကုပေးလိုက်တာကျွန်တော်ကချွေရင်ကြောခံရစရာသူကကျွန်တော်တပည့်မယုံရင်ထိုးထားတဲ့ဆေးတွေဒီမှာကြည့်ကျွန်တော်တို့ကခမည်းတော်ထင်တယ်လို့ရဲမဟုတ်ပါဘူးဒီနောက်နှကန်းကိုမဲကရွက်ကစိန်ပူမောင်ကိုမျက်ဆောင်ထိုးတယ်ထင်တော့ထင်သားပဲဒီအရက်မောင်ဒီဥပဒိရုပ်မျိုးနဲ့ရဲမပြောနဲ့မိသက်တော်အနိုင်နိုင်အရင်မိသက်ရုပ်ဒါကြောင့်မို့ဒင်းလူစင်မမိတာပပနှစ်နှစ်တွယ်လေးတယ်စိန်ပူမောင်ကအလိန်ပေါ်လို့ချက်ရင်ရန်ပြီးရှိမောတယ်တပည့်မကောင်ဆရာကောင်ဆိုတဲ့အတိုင်းပါပဲအမကြီးရဲ့ကျွန်တော်တပည့်ကိုစားကျွန်တော်ကတောင်းမှန်ပါတယ်သောထွန်းကိုလာချတဲ့ဆိုတာတခြားကိစ္စမဟုတ်ဘူးကျွန်တော်လိုက်ချနေတဲ့သင်္ဘောသာဟောက်ဦးတောင်တိုက်ကိုတိလာမတိလာဆိုတာမေးကြည့်ရုံပါကျွန်ုပ်ပြောတော့သူတို့ဇနီးမောင်နှံတယောက်နဲ့တယောက်အရင်ကမမြင်ဘူးတိလာပဲတန်းတော်စိုက်ကြည့်တယ်ဘာဖြစ်လို့လဲအကိုကြီးအကိုကြီးတို့ကဦးတောင်တိုက်ကိုတိနေလားတိုက်တိတာပေါ့ဆရာရဲ့ဦးတောင်တိုက်ဆိုတာတခြားလူဟုတ်ယူလားဆရာစစ်ကုပေးခဲ့တဲ့ဇော်ထွန်းရဲ့အလုပ်ချင်းဇော်ထွန်းကသူ့အိမ်မှာနေပြီးဒရိုက်ဘာလုပ်တာအားတဲ့ချိန်မှာနှလုံးသုံးလုံးကိုယ်စလဲလုပ်တယ်ဇော်ထွန်းမိမဦးတောင်တိုက်အိမ်ကထမင်းချက်ကျွန်ုပ်ရှင်းခုံသွားတယ်နမဲတူဖြစ်နေမှာဆိုလို့ခမည်းပြောတဲ့ဦးတောင်တိုက်ဆိုတာအရင်ကသင်္ဘောသားလုပ်ဖို့တဲ့ဦးတောင်တိုက်လားအဟုတ်ပေါ့ဆရာရဲ့သင်္ဘောလိုက်တော်ကကပလီမှာတယောက်ကိုဖြစ်စီခဲ့တဲ့ဆိုလားတေချာမသိပါဘူး
Hoa biểu giả lại đã, tất tất khả ổng chú tòa đó đã bê. Ở khu đó, con đất lệ mà con đất lệ phía này đã. Chân ông mà, cô ổng thông đô dân đi mau nâng thầm mà. Sở thông yên nì yên lê xa mì miên tăng dù bì, nốc sắp bì đồ bìa ngê đê. Sở thông yên nì yên lê xa xuya tờ lê, chân ông luôn xóa truy trên đê ủ tông tay yên lê xa bê. Ủ tông tay yên nì yên lê xa gồ đồ chân lạ thả đê. Ủ tông tay yên ảnh gà, ở khu khía tì sao mẹ xô yên, tì kè ủ mà công cha xe yê chì mà mẹ, chung tê truyền nè sao thả đê chung ảnh chì bê. Ở đàn tên chè huyên tơ chân huyên truyền mà, nà xong bìa anh sao thả lô, chung ảnh chì lô xô yà chân bê. Chung ảnh chì yô xin nền chì mẹ hoa nè ảnh tàu thả lô, chung ảnh chì kô bà huyên chân yà cho tư cho ta rì gà, chung nhô chì lô khó đê. Chung nhô chì kô chân nâu xào tòa rò sò thô mà chân nâu á, mà thêm mẹ bè truy à lô. Nôn xóa ăn ở tòa nhà mì phía tòa lê. Sẽ dạy cháu là mẹ xô ra, tì bì ta bà. Hậu yên là xó thông yê, mà mà rõ mình lấy xa tì ảnh tòa đò lê lâu dù dạ rê. À bà bèo lại xin mà lùi bú xe dạy yê, tà nì mà hậu tà nì, sẽ dạy cháu là mẹ xô ra chân hoa tì kè tì thà bì ta bà. Xó thông yê bèo bèo chè yà ưu tòn tà yà ảnh thè mà tù tè xin nè chèng rì mà. Chú gọn tìa lù bíu mù nì thái nè, bà tì xây tìa thái nhìn chìm nhà gù bíu lâu lì xì tòa bìn. Là gọn ai mà xì nì tò nhà dìn nhà đàn tì gọn yàn thi, mì tì xà hù mà tì nàng tò xà rì xì nì lì xì chàng bíu rè. Anh bìn gù thua rè chèn nè, anh gù tà chà lù dìm nhà xào lạ xìn, à xú tìa lù chất xìn phía tòa tật tè. Ú tòng tà yà lù gọn lù bíu nì chèn mà mà thu xà lạ tò lè, à xú lù nì đè khà mà. Tụi bèo đè sạc mẹ gà, tà xa lù trùa nàm hay trùy phía nì tà chàng. Lù tì yào tà xong tà khu tò ăn đi yè, chàng trùy yà rò mè xù yè, ưu tàng tà yà chô bì tì nì tà tà, chô bì rò tì bì lì xì tà. Tì lù tì bì rà gù tà xô lù trùy yà nàm lè bè, chàng xà tà tà trìm bì ưu tàng tà gù, tà gù tà gà chàng xà lì xì chàng xìm bìa rè. Bì rò chàng gù ưu tàng tà nè mì sạp bì rè. Ú tông tay gồ, mắn tà lê mà truy kè yà xìn yà. Sài mắn năng tù ị xú tì yào bìa, sắc sâu bìa bìa ở quốc xà nè miên truy kè yà rà. Ở khu truy yà rè ú tông tay mà, tà tà yà yà, khắc khăn nhàn nhà. Đà bì mê ú tông tay yà mẹ lông truy yà chân ô gồ, tà tà mà chìu, hồ chì lại tì chì lại, kà nà mà nhìn nè. Anh kè chân ô mà mì lạ. Ú tông tay yà chân ô gồ tà chà chì bì, chà xì mẹ nà lòi tòa rè. Nguồn khe đề lì ngài xe lào à anh kè nè chân ô, mắn tà lì mà sông phú đề lì. Sông phú đề sô đà lì chân ô anh kè ưu tì thà mì đà bà. Anh kè bìa y tòa phô xài gà là ngà đồng à ế đi xài gà kè mà chân ô xì đề. Ú tòn đà yà chân ô xà gà ô mà chà tù lù, tù yè xì xì gà rà bù đùy mà xì gà rà tù lì thâu yù bì rò mì nhì tàu đà. Chân ô mà ú tòn đà yà lúc chà mù gù nhà xì mà bìa kè khăn nì lù. Tụ tàu lại đẹp xì gà rà mà, thằng cô yà cô sẽ huynh chân gà lạ rì mà bỏ ghê bù đê, bì ô nì bà nà đẹp xì xì gà rà phía chàng tì thà mì đê. Sọ thô mà chân ốc đuôi gô xây mì tiện là ả nà tù bì. À bà ế đi bì ô nì bà nà đẹp xì xì gà rà gô xa bỏ thay à, xa xoay mì mì tàu đà xì à. Ế đi xì gà rà thâu lô mù xa lại đô bù khôn rì ạ mì á chì hù, tà tê xa xa tên thà rà. Ở đây nào bạn phải đặt dây bè tàu, ở đây bị ô nì bạn đặt dây bà rè bù thay cô bè thay bì đò tàu đè. Chân ông mà, bạn nè yè xa lần mà ưu tông tay yè bà huyên bà tàu mù gù, bì lên tùy nè tà tì thả lù. À gù đò, bạn nè nè mè bà xì gà rè bù khô mẹ gù, nè bà mẹ xoá, xa xoay mẹ mẹ tông xoay là chẳng tì lù. À nè nghe rò ăn ô mì tà. Thả nè mong xin à, bè áp bè lù tiêu cháu là đá lê, kê xa thuê thú xì là. Ú tông tay à mì rơ, xấu tì yê, chân ông mà chẳng tòa rê. Chân ông ăn kê ưu tuy xin đá chá bì, mắn tà lê mà xa tì rê, ở khu đô mà thêm mà bè, xa thông bố thị đào cô kê yên. Ở tà kê đề lù, bèo mà lù là mong yên. Mong yên kê lù xa thông ở tà mà tì đà mà hốc bù, tê chê mà tàn lù mà tì đà. Tì à mẹ chèn xù chắc xin tì lò ọng ở xây biên đề mùi gà là cây mà bọ. Tì chây mà tàn tì lù mà tì đà bà mong xin yê.
ကျွန်တော်ကဦးတောင်တရဲ့ဝေဖန်မှုကိုစိတ်မဆိုးပဲသူဒီလိုအပြန်အလှန်ပြောရတာကိုဝမ်းသာမိသေးတယ်။အန်ကယ်ပြောတာမမှားပါဘူး။တေချိန်မတန်ရင်မသေးပါဘူး။ဒါပေမဲ့တေစေလောက်တဲ့မွေအစိတ်ကိုကျွန်တော်သာအချိန်မီမကူပေးခဲ့ရင်စောထွန်းအခုလိုအသက်ရှင်နေပါဦးမလား။မနေ့ကစောထွန်းပို့ထီးတဲ့ကိစ္စအန်ကယ်သိပြီပါပြီ။ စောထွန်းပြပြတော့နားထောင်လိုက်တယ်။မောင်ရင်အငယ်စီရှောက်လာမယ်ဆိုတာသိပြီသားပါကွာ။စောထွန်းပို့ထီးတာနဲ့ကျွန်တော်အငယ်စီရှောက်လာမယ်ဆိုတာဘလို့များဆက်ဆက်တွေးမိတာလဲအငယ်။စီကရက်ကုန်သွားတော့သူရဲ့ခြေစပွဲခုံပေါ်မှာတင်ထားတဲ့သတင်းစာကိုစိတ်ပြည့်နေပြဖြစ်တယ်။ဒါကြောင့်မို့ကျွန်တော်ကအငယ်ခမရစိတ်မရှိပါနဲ့ ဆောဆောကအန်ကယ်ပြောခဲ့တဲ့စကားလေးပြန်ဆက်ပါအောင်။ဦးတောင်တရာသတင်းစာဖတ်ရင်အန်ကယ်ရသတင်းစာဖတ်ရင်နည်းနည်းကြာတက်တဲ့ကွာ။နည်းနည်းဆိုတာလဲနိုင်ယူဝက်50-55မိနစ်လောက်ပေါ့။မောင်ရင်စိတ်ကူပြီးတဲ့အချိန်လောက်ဆိုအန်ကယ်လဲသတင်းစာဖတ်တာပြီးလောက်ပြီ။အဲ့ဒီချိန်ကြမှာစကားစမယ်။ဒီရွာတဲ့ခွဲတွေကပုထုဆင်ခွဲတွေပုထုဆင်ဆိုတာအယူမှတ်လား။ခွဲယူတွေကွာခွဲယူတွေ။ ပြောပြီးတော့သတင်းစာဆက်ဖတ်တယ်။ကျွန်တော်ကဒီအိမ်ကိုရောက်လာခြင်းမှာ၎င်းနဲ့တွေ့ဆုံဖို့ပဲစိတ်ကူးဖို့မဟုတ်ဘူး။စောထုံးအားမင်းညာပြီးပြအောင်ကုသပေးပြီးပြီးထပ်ပြီးတော့ကုသဖို့မလိုတော့ဘူး။ဦးတောင်တရာဒီအိမ်ကိုကျွန်တော်ရောက်လာခြင်းမှာစောထုံးအားဆက်လက်ကုသပေးရန်ထင်ပုံရတယ်။ဒါကြောင့်မို့ကျွန်တော်၎င်းအားရှင်းပြဖို့စိတ်ကူလိုက်တယ်။ စိတ်ကူလိုက်တဲ့ချိန်မှာအိမ်ပြင်လမ်းမပကဟက်ခွေဟက်ခွေဟဲဟဲလောက်ကြပါအောင်ခလေးကိုခွေးကိုက်နေပြီလောက်ကြပါအောင်ဆိုတဲ့အော်တန်အော်တန်ကြောင့်စောထွန်းပြေးထွက်သွားတယ်ခွေးတက်ကောင်ရဲ့မှန်ဖီတန်ခလေးငယ်တူရဲ့ငိုတန်လူတချို့ရဲ့အော်ဟစ်ချောက်လန့်တန်တွေ၅မိနစ်ခန့်ကြာတော့စောထွန်းတခြားမျိုးသားတစ်ယောက်နဲ့တူတူပြန်ရောက်လာတယ်စောထွန်းနဲ့အတူပါလာတော့အမျိုးသားကျွန်ုပ်အား ခြေဆုံးကောင်းဆုံးကဲခဲ့ပြီကို့လူကပျော်ကားဆရာလားတုံးတီတီမေးတာကျွန်တော်ကထူလူမေးလိုက်တော်လေတောင်မနှိမ့်မြို့လို့ကျွန်တော်ကချွေရင်ကျော်ဆရာတယောက်ပါဘာကိစ္စရှိလို့လဲ၎င်းကမထူးဆန်းပါဘူးဆိုတဲ့အမူအရာနဲ့အော်ချွေဆရာကိုချွေဆရာတွေရတဲ့ပေါ်တကူဟိုနားလဲချွေဆရာဒီနားလဲချွေဆရာ ပါလဲပြချွေဆရာဆိုတာပဒိန်လုတ်တဲ့ပဒိန်ဆရာကိုပြောတာလားဟုတ်မှာပါချွေဆိုင်တွေရလဲမြားချွေဝတ်တဲ့သူကလဲမြားဆိုတော့ချွေတဲ့လုတ်ပေးရတဲ့ပဒိန်ဆရာတွေနေရအနှံ့ရှိမှာပေါ့ကျွန်တော်ကပြန်ရှိတော့ကြောက်ပြောတဲ့ချွေဆရာဆိုတာကိုလူလူချွေရင်ကျော်ဆရာကိုပြောတာကျွန်တော်ကစိတ်အနေငယ်တူသွားလို့ခမရနမယ်ဘလို့ခေါ်လဲ ကျုံနမယ်ခွေးညိုကျုပ်ကလေးဘွားတော်ကအသားညိုတော့အဖေအမေကချစ်ဆန်နိုးနဲ့ကလေးညိုလို့ခေါ်တာဒါပေမဲ့တရားလုံးကကလေးညိုခလေးညိုခေါ်ရနေကြလာတော့ခွေးညိုဖြစ်သွားတယ်ဟုတ်ပြီခွေးခွေးအခုလာတာဘာကိစ္စလဲလူရင်းပြောခွေးကျွန်တော်ကပြောတော့ခွေးညိုအလွန်တော်သားဖြစ်သွားတယ်ခွေးညိုကအခြေသွအနေငယ်တူပြီဟဲလို ပါခွေးလေကျုံနမယ်ခွေးညိုခွေးမဟုတ်ဘူးမမိုက်ဆိုင်နဲ့ကျွန်တော်ကသူ့ကိုကြည့်ပြီးကို့လူနမယ်ခွေးညိုဆိုလို့ကျောင်းဝါနမယ်ဖြတ်စုပြီးခွေးလို့ခေါ်လိုက်တာကို့လူကမကြိုက်ရင်ခွေးညိုလို့ခေါ်မယ်ဒါမှမဟုတ်ကိုခွေးညိုလို့လေးစားသမှုနဲ့ခေါ်မယ်ဒီထက်ပိုကောင်းအောင်ကိုညိုကြီးလို့ခေါ်ပေးမယ် okay လားဆိုတော့ကိုခွေးညိုအနေငယ်ကျင်းနေသွားတယ် ဒီမဲ့ကိုညိုကြီးခမရကိုခွေးလို့ခမရနမယ်အဖျားဆုခေါ်တာမကြရင်ကျွန်တော်မခေါ်ဘူးကိုညိုကြီးလဲကျွန်တော်ချွေးစရာမခေါ်နဲ့ချွေးရင်ကျော်စရာဒါမှမဟုတ်ကိုနဲ့စေလို့ပဲခေါ်ကျွန်တော်ယူထားတာချွေးပညာမဟုတ်ဘူးချွေးရင်ကျော်အိဆတရားမဟိတိစေပညာခွေးညိုကနှကောင်းတွင်ရမဲ့တယ်မဲ့ပြီဟုတ်ကဲ့ပါချွေးရင်ကျော်အိဆတရား မဟိတိစေပညာရှင်ဆရာနှစေခမရွာတဲ့ကလေးတယောက်ခွေယူကိုက်ခံရတဲ့ကို
ို့ဆရာလက်စားလက်နာလေးမြင်ရအောင်စွန့်ပြပါငတ်တတ်တတ်ပြောတယ်ကျွန်တော်ကသူနဲ့မျက်လုံးချင်းစွန့်အောင်ကြည့်ပြီးတော့ဒီမဲ့ကိုညိုကြီးချွေရင်ကျော်အိဆတ်တရားမဟိတိစေပညာဆိုတာအစွန့်ပြတဲ့ပညာမဟုတ်ဘူးဒီပညာကိုကျုပ်ယူထားတဲ့ဆိုတာအစွန့်ပြခြင်းလို့ယူခဲ့တာမဟုတ်ဘူးပယောကာကုချင်းလို့ယူထားတာမဟုတ်ဘူးဆရာအခေါ်ခံခြင်းလို့ယူထားတာလည်းမဟုတ်ဘူးယူခြင်းလို့ယူတာဘာလို့ယူခြင်းတာလဲလင်းပါအောင်ဒါကဒီလိုရှိတဲ့ကိုညိုကြီးလူတယောက်ဟာသူယုံကြည်ရာကိုးကွယ်မယ်အာတန့်ရအောင်လုပ်မယ်ဒါကိုသွားပြီးမှားတယ်မှန်တယ်ဝေဖန်ရအောင်သူနဲ့ပါဆိုင်လဲဥပမာကျွန်တော်ကချွေရင်ကျော်ပညာကိုခံယူထားတယ်ဒါခမည်းနဲ့ဆိုင်လားခမည်းအကျိုးစီးပွားဘာထိခိုက်လဲတခြားလူတွေရဲ့အကျိုးစီးပွားရောထိခိုက်တာရှိလားချွေရင်ကျော်ပညာကိုကျွန်တော်ယူထားတယ်ဆိုတာဗုဒ္ဓဘာသာနဲ့မဆန့်ကျင်လို့ယူထားတာဒီဆဲတော်နဲ့ပညာရုပ်ကိုဖော်ဆက်တည်ထွင်ခဲ့တဲ့ပုဂ္ဂိုလ်တွေဟာဗုဒ္ဓဘာသာစင်စစ်တွေဒီပညာရက်ဟာလည်းဖះဟောကိုမဆန့်ကျင်တဲ့ပညာရက်ပါဖះမကြိုက်တဲ့အကုသို့လို့တခုမှမပါဘူးချွေရင်ကျော်ပညာနဲ့ပတ်သက်ပြီးကျွန်တော်လလမေးကြတာရှိတယ်တချို့ကမသိလို့မေးတယ်တချို့ကစိတ်ဝင်စားလို့မေးတယ်တချို့ကမယုံကြည်လို့မေးတယ်တချို့ကမနာလို့ဝင်တို့စိတ်နဲ့ပြဿနာချဖို့မေးတယ်တချို့ကြတော့ချွေရင်ကျော်ဆရာဆိုတာအကြောင်းမဲ့အမြင်ကပ်ပြီးဖက်ရှင်လို့လာဆွတာမျိုးရှိတယ်မသိလို့မေးတာစိတ်ဝင်စားလို့မေးတာမျိုးကိုကျွန်တော်ကစိတ်ချစ်ချစ်ထားပြီးဖြေပေးတယ်ဆလာတဲ့ရချွေရင်ကျော်ပညာမယုံပါဘူးဆိုတဲ့လူစားမျိုးကိုကျွန်တော်လည်းအဖက်လုပ်ပြီးမရှင်းပြနိုင်ဘူးအဲ့လိုလူမျိုးတို့ကကုံသွားမဲ့အချိန်ကိုပတိစိတ်တာကမှအကျိုးရှိမယ်ကုသိုလ်ရမယ်သူယုံယုံမယုံယုံချွေရင်ကျော်ပညာရက်ကဆက်လက်ရှိနေအောင်မှာပဲတချို့စိတ်ချစ်လက်ရှိရှင်းပြတဲ့ဆရာတွေတော့ရှိတာပေါ့ကျွန်တော်တယောက်တည်းသဘောကတော့မယုံလို့လဲတစ်သေးမရှင်းပြဘူးယုံတဲ့လူကိုတော့ကျွန်တော်ကတည်တလောက်ရှင်းပြမယ်ကျွန်တော်တို့ခမရတို့ကိုကွက်နေတဲ့ဖျားချင်းကိုတော့တခြားဘာသာဝင်တွေယုံကြည်လက်ခံလို့လားဒီတော့ခွေးညွတ်ဆိုတဲ့သကောင့်သာနဲငယ်တော့ငောင်းသွားတယ်ကဲအခုလောလောဆယ်ခွေးယူအကိုက်ခံရတဲ့လူနာစီကိုတွားကြမယ်ဆိုပြီးခွေးယူကဲ့သို့လူနာကိုတွားရောက်ကူတာဖို့စကားဖြတ်လိုက်တယ်တွားကနေနှုတ်ဆက်ဖို့ဥတောင်းတိုက်ကိုကြည့်တော့ထိုင်ကုန်ရဲ့နောက်မိပေါ်မှာခေါင်းမိပြီးမျက်နှာကိုသတင်းစာနဲ့အုပ်ပြီးတော့အပြော်လျက်သားတွေ့ရတော့တယ်နာစင်ပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်ကျွန်ုပ်နဲ့မွေကုထုံဆိုတဲ့ဇလံလေးရတော့ဒီမှာပဲပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်ဆက်လက်တင်ဆက်ပေးမယ့်ဇလံတလေးတွေကိုလည်းမိတ်ဆွေများဆလဆောင်မြောအပေးကြပါအောင်လို့ပြောရင်းနဲ့ပဲနှုတ်ဆက်လိုက်ပါရရှင်